စာလံချံခန်းကြီး95အငယ်1မှ5လာချံသာဝရဘုရားအားရွှင်လန်းစွာတည်ခြင်းဆိုကြကုန်အံငါတို့သည်ကယ်တင်ခြင်းသို့ရောက်ရာကြောက်ကိုကျူးအေးကြကုန်အံဂျေစုတော်ကိုချီးမွမ်းလျက်ရှေ့တော်သို့ဝင်၍စာလံတည်ခြင်းကိုဆိုလျက်ကျူးအေးသောအတန်ကိုပြုကြကုန်အံသာဝရဘုရားသည်ကြီးမြတ်သောဘုရားဘုရားတကားတို့ထက်ကြီးမြတ်သောဘုရင်ဖြစ်တော်မူ၏မြေကြီးနည်းရအရတ်တို့သည်လက်တော်၌ရှိကြ၏တောင်ထိပ်တို့ကိုလည်းပိုင်တော်မူ၏ပင်လယ်ကိုလည်းဖန်ဆင်း၍ပိုင်တော်မူ၏ကုန်းကိုလည်းလက်တော်နှင့်ပြုပြင်တော်မူ၏အငယ်6မှ7လာကြပြတ်ဝတ်၍ကိုးခွေချာကုန်အံငါတို့ကိုဖန်ဆင်းတော်မူသောသာဝရဘုရား၏ရှေ့တော်၌ဒူးထောက်ကြကုန်အံသာဝရဘုရားသည်ငါတို့၏ဘုရားဖြစ်တော်မူ၏ငါတို့ဒီလေအထံတော်၌ကျက်စားသောသူလက်တော်အောက်၌နေသောတိုးစုဖြစ်ကြ၏ယနေ့တွင်သင်တို့ဒီဗျာဒိတ်တော်အတန်ကိုကြားလျက်ခိုင်မာသောစိတ်နှလုံးမရှိကြနှင့်သင်တို့အဖများသည်အနှစ်40ပတ်လုံးငါကိုအနီးနီးစုံစမ်း၍ငါ၏အမှုတို့ကိုမြင်ရသောတောတွင်ငါကိုဆန့်ကျင်ပေပြု၍စုံစမ်းရာကာလ၌ရှိသကဲ့သို့မရှိစေကြနှင့်ထိုလူမျိုးကိုငါယွန်သည်ဖြစ်၍သူတို့သည်စိတ်သဘောပွားယွင်းတတ်သောလူမျိုးဖြစ်ကြ၏ငါ၏အလိလာတို့ကိုနားမလည်ကြဟုငါဆိုရ၏ထို့ကြောင့်သူတို့သည်ငါ၏ချမ်းသာတည်းသို့မဝင်ရကြဟုအမျက်ထွက်၍ငါကြိမ်ဆို၏